ရှိရှိတော့ကစင်ဒါရဲလာလို့ခေါ်တယ်။မိမပြိုလေးတူရှိတဲ့ကွယ်လာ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 ညလာမွာလေးစကမင်းမတီးသေးမုံမလင်းတေးကရပ်ကျက်လင်းမြတ်ထွက်ကျငယ်ရွယ်စမွာအေးရတဲ့နာထောင်ကြီးတနာကြဆင်ရဲတာပုံကြီးတန်တားဤမတီးတော်လေးငယ်ရွယ်နာကြဆင်ရဲတာပုံကြီးခရမကျောက်သွားငယ်ရည်နဲ့ကျောက်သွားစမွာလေးဆင်ရဲတာပုံကြီးလိုပဲเสียยับนั้นสะตะโกเบเตโลซาลูกค้าชวยมิงดาชาบาตุ๊ผาเกซงมาตวากะเรยาตะนาเสียเสียตรวยกาเลยาตุ๊มีรวยจี้เยอลันชินในเส็ดมูเรคันยะชารอเรตุ๊มีรวยจี้มาอันดาสเตชาเนดรีเซราลูกขอเรสิทธิ์ช้ามะกาวเนตะมีเนียเลฉี่ตะเจกวยတနေ့မှာတော့စင်ဒရဲလာလေးတို့တိုင်းပြည်ကအိမ်ရှိဇာမင်းသားလေးရဲ့ကြည်ရတော်ရွေးချယ်မယ်ကာပွဲချင်းပမဲ့အချင်းကိုလက်ရှိလာခဲ့ပြီးတိုင်းပြည်မှာရှိတဲ့မိမက်ပြူတိုင်းတက်ရောက်ရမယ်လို့အမိန်ပေးကြေညာခဲ့ပါတယ်ကွယ်တမီးတို့လေလာကြစမ်းတမီးတို့မင်းရဲ့ပညာစင်ကြလေကာဘွဲကိုနောက်ကျနေမယ်ဟုတ်ကဲ့မမီကျွန်မလည်းကာဘွဲကိုလိုက်ချင်တယ်ဘာကျွန်မလည်းမင်းသားလေးရဲ့ကျင်ရတော့ရွေးချယ်ပွဲကိုလိုက်ချင်တယ်လို့ပြောတာလိုက်ချင်ရင်လိုက်ရမှာပေါ့မမီဒါပဲမဲ့ခိုင်းနာမှန်သမျှကိုအကုန်ပြီးအောင်လုပ်ပြီးမှလိုက်ခွင့်ရှိမယ်ပြင်စောအိမ်မှာရှိသမျှအဝတ်တွေအရက်ခင်းတွေလိုက်ကာတွေကိုရှော်ရမယ်။ပြီးရင်ဥယျာဉ်တစ်ခုလုံးကိုပေါင်းတင်တန်ရှင်းရမယ်။တအိမ်လုံးကိုကြမ်းတိုက်ဖို့လည်းမမိနဲ့အောင်။အဲ့ဒါတွေအကုန်လုံးဒီနေ့ဘယ်လိုလုပ်အောင်။အိုးကပ်ကန်နေစီးပြီးတော့မိဖို့ကြောင်လည်းတန်ရှင်းလုပ်ရမယ်နော်။အဲ့ဒါတွေအကုန်လုံးပြီးရင်တော့ကာပွဲကိုလိုက်ခဲ့ပေါ့။ကဲလာသမီးလေးတို့ခဏနေသွားကြရအောင်။ตะมี้นี่บาเรอสมเพียผิดนี่ล่ะเว้ยอพ่อบะดูเลยอพ่อนะตะมี้จี้นี่ชิตะมี้น่ะผิดนี่แหละอัตแท้แท้นี่อสมเพียตองอพ่อกูนี่ไหนเนี่ยเปียวบาเรผิดตะมี้มิซาเลียจริงอ่ะเรายุ่ยเฉยไปโตอ่ะจริงนะเออมีรุ่ยอ่ะไอ้ลูกดิอายคั้นซะเลยกูคั้นท่าดิอกงพี่เอาลงมาตั๋วมั้ยอ๋อลิ้นโลจีนเนี่ยป้อตาเนี่ยตะมี้เอ๋บ้ามาเล่าเมเน่ป้อน่ะสิอย่าตั๋วเปียนามาไอ้กอมมาดิตั๋วดิเล่าสิป้ออะหลอหลอไม่อยากอูตรุไข่หน่ายไม่ปิ่นตรุอ่ะตะมี้โน่เซ่มาไอ้เล่าเตียได้อายเจ๋นดิตะมี้เย็นแล้วเป็นๆนี่ดิจะไม่เล่าไหนเนาะคัดสิอ๋ออพวาติบิอพวาติบิแกสมูซะซานาฟลัตตะซานาบิบติบาบติบูยะดีมาอานาบอสิดีซิเลโอตอล่ะตะมี้เยอะอลุเตอะกုံลงโออ้าหายอะพี่เนี่ยยาน้องพี่ลุส่องหน่อยอ๋อกุนญีไปเลยเว้ยยะဖိုင်အလုပ်တွေအကုန်ပြီးပြီအေးအေးဟိုဒါဆိုကာဝဲကိုသွားတော့လေအဝင်စားပါညာရောရှိရလားအဖွားပဲကိုင်လိုက်ပါမယ်ကိုဟာဟာကဲဇ
smooth as sana flat as sana pipri papri boo ha sai da apwa he ke ke a myin twa lo ka pwae wo naw cha nei me okay okay jesus ba no apwa khmi apwa a ye ji ya ta khu lo tei cha ma me no ba le apwa nya ta kaung jaw twa le nong ma pyan ma la ne lin ya ma pyan la ke cha da thami sai cha apwa he ta bi na e e ta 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 ကျွန်တော်ရဲ့ကျင်ရဘက်ကိုရှာတွေ့ခဲ့ပြီပေါ့မိန်းကလေးကိုကျွန်တော်ရဲ့ဖခင်မျိုးနဲ့မိတ်ဆက်ပေးပြရစီဟုတ်ကဲ့ရှင်ဒီနေ့မှာခဏဆောင်ပေးပါကျွန်တော်ပြန်လာခဲ့ပါမယ်ဟုတ်ကဲ့စင်ဒရယ်လာမင်းကငါအိမ်လောက်တဲ့ညာခိုင်းခဲ့လေမင်းကအိမ်လောက်မလို့ခဏဒီလိုလာတာပေါ့လေအကောင်ပြီးပြီမယုံရင်ရှေ့ပါလာရှင်အိမ်ချမ်းပြီးတော့ကြည့်လိုက်လေဟာကျမကတော့အေးဝင်လက်ပြန်လာတော့ရှင်တို့လည်းလည်းမနေတော့မင်းလာလည်းထပ်ပြီးတော့နန်းတော့လိုက်နေရတော့မှာသူဘာဝင်နေရပြီဟဲ့ဟောကောင်မလေးလာအိမ်ပြန်မယ်ဟုတ်အတော့မကြတဲ့ကောင်မနှစ်ကဒီတော့နှစ်ယောက်လေလေဒီနေ့ရစပြီးအန်နာဘုံစီကိုနှစ်ယောက်တောက်ဖို့ပြင်ထားဆင်ဒရယ်လာလေးလို့ဒီမှန်းချက်တွေကိုအောင်နေအောင်စူးစမ်းနိုင်တဲ့ဖြစ်ချင်ရနော်အန်နာဘုံစီကိုနှစ်ဆင်တောက်ပြဖို့လိုလုံးမယ်နော်ယာနုံးတေစိတ်ရောက်ဆိုပါကျမ်းပါဘို့အန်နာဘုံစီတောက်ကြစို့ကဲသမူးသစမ်းလားပလတ်သစမ်းလားပပတီပပတီဘူးမတရားမှိုင်းလို့ဖြစ်ပါဘူးမဖြစ်ပါဘူးအရင်ရနေပြီမတွေ့လားပါရရနေတယ်ဘယ်လောက်ပါဘာပြင်းနေကြဘယ်ရင်ရင်ဖြစ်သွားမှာလဲမဖြစ်ပါဘူးအဲ့ဒါအဲ့ငါဟိုးစားနေမှာပေါ့ကွာအိုင်းနိုင်တာကြီးနှစ်နှစ်လောက်နဲ့တူနေတာလေဆဲတာဆိုဝိုင်းပြီးတော့လာလာကိုနိုင်ရေးနေတာလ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 ာ
ฉาลาเมนลงเปียงนะเปียงนะเว้ยกูมันดูชื่ออะไรซื้อให้นําดิแกจริงๆแล้วใช่อ่ะมันไม่ใช่แต่ซ่าๆก็ยังจะแล้วมีเรื่องมีตัวอย่างนะหนูป้าอย่างนั้นพูดได้ไม่ขอดีซี้โหโอเคเด้ดีซี้ตะมี้อ่ะเอาลงติอกงแล้วโอ้อาเอ็งพี่เนี่ยยาลงแล้วป้องอพ้ากูมีไหนเนี่ยจิ๋วไปเลยพี่